ဒါကုတ္တလင်္ကကလကိုဆယ်လုံးတက်ခွဲလိုက်ပါတက်ခွဲပြီးတဲ့အချိန်ခါမှာဒီဇောတက်ကိုဖန်ဆက်ကြည့်သူဒီဇောတက်ကြောင့်မကြည့်တဲ့ယုတ်ကလအမှုန်တစ်ခုပေါ်လာလိမ့်သူမကြည့်တဲ့ယုတ်ကလအမှုန်ကဒါခွဲလိုက်ရင်ဘဒဝီအာဘောဒီဇောဝါယောအစင်အနအယတာဩဇာဆိုပြီးသဘောတရားရှိခုရှိ အဲ့ဒီရှင်မျိုးတဲ့မှာဒီဇောတာပြန်ပါပြန်တယ်သူဒီဇောတာကလည်းနောက်ထပ်ယုတ်ကလမကြည့်တဲ့ယုတ်ကလအစ်စ်တစ်ခုကိုထပ်ပြီးဖြစ်စီပြန်တယ်အဲ့ဒီကလကလည်းတက်ခွဲမကြည့်ဘူးသဘောတရားရှိခုရှိခုတဲ့မှာလည်းတခါဒီဇောပြန်ပါပြန်တယ်အဲ့ဒီဒီဇောတာကလည်းနောက်ထပ်ကလအစ်စ်မကြည့်တဲ့ယုတ်ကလအစ်စ်တစ်ခုထပ်ဖြစ်စီပြန်တယ်သူလည်းမကြည့်ဘူးတက်ခွဲရင်သဘောတရားရှိခု အဲ့ဒီနည်းစနစ်အပြင်သက္ကုဒ္ဒကကလတခုကိုကြည်တယ်လိုက်ရင်သူသက္ကုဒ္ဒကကလအတွင်းရှိတေဇောဒ္ဒကြောင့်ဒီဇောဒ္ဒခေါ်တဲ့ဥတုကြောင့်ယုတ်ကလကလေးတွေသင်္ကေတခင်ပြောတော့လေးငါးချင်းတော့အထူးရှိတတ်ပါတယ်သက္ကုမျက်စီမှာသက္ကုဒ္ဒကကလကအမျိုးအစားအနေနဲ့တော့တမျိုးပေါ့သက္ကုဒ္ဒကကလအရေတွေပေါင်းဘယ်လောက်ရှိတယ်လို့မေးရင်တော့များစွာလို့ဒီလိုပြောရပါတယ်ဘယ်လောက်ရှိတယ်လို့အတိအကျ ဒီလိုကလတိုင်းကလတိုင်းမှာသက္ကုဒ္ဒကကလတိုင်းကလတိုင်းမှာဒီဇောတာပါတော့ဒီဇောတာတိုင်းဒီလေးငါးစံသောယုတ်ကလကိုများသောအဖြစ်ဖြစ်စေနိုင်တဲ့အစွမ်းအားရှိကြတယ်။ဒါကမျက်စီမှာကာယတ္တကကလပါဗျာနေကာယတ္တကကလတက်ခွဲတဲ့သဘောတရားစေကိုထိုစေကုရမ်းမှာလည်းဒီဇောတာပါဗျာနေ။ထိုဒီဇောတာကလည်းအလားတူပဲလေးငါးစံသောယုတ်ကလတိကိုဆင်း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 နိုင်တဲ့အစွမ်းအားရှိ။ဒါကမျက်စီမှာပဲဘာဝတ္တကကလ
ကမ္မဇ္ဇကလတသိရှိမယ်ဆိုရင်ဥဒ္ဒဇကလဘောင်းကလေးငါးစင်ပေါ်နိုင်တော့ကမ္မဇ္ဇကလတသိရှိမယ်ဆိုရင်ဥဒ္ဒဇကလဘောင်းကငါးသိန်းတော့ရှိသွားတယ်သူတို့ပေါ်သွားတယ်ဒါမျက်စိတစ်ခုမှာပဲနော်အဲဒီတော့နောက်တစ်ခုတခါစိတ္တဇကလကြည့်ဩစိတ္တဇကလတွေကမျက်စိမှာလည်းရှိတယ်မျက်စိမှာစိတ္တဇကလရှိတယ်ဆိုတာလက်ခံနိုင်တဲ့အထောက်အထားကတော့ဉာဏ်လုံးလေးလှုပ်ကြည့်ပါဘာဖြစ်လဲလှုပ
ဒီကလေးအမုန်ဉာဏ်ကိုမကြည့်ဘူးသဘောတရားရှိခုဖြစ်တာပြောခဲ့ပြီနော်အဲ့ဒီအချိန်မျိုးထဲမှာလည်းဒီသောတာကဘာပြောလဲဒီတော့ဒီဒေသောတာကလည်းနောက်ထပ်ယောဂလအတိတ်အတွေကိုဖြတ်ပြီးဖြစ်စေနိုင်တဲ့အစွမ်းအားဖြင့်အဲ့ဒီအစွမ်းအားဖြင့်အပိုင်မှာဒီပိုင်းကြတော့နည်းနည်းလေးထူးခြားချက်လေးတွေဖြစ်လာပြီ ဒီမူလပြိဋ္ဌာန်ယုတ်ကြီးကိုဖြစ်စေနိုင်တဲ့စိတ်ဒီရိုးရိုးကမ္မဝဋ္ဌစိတ်ဖြစ်ခဲ့မယ်ဆိုရင်ပေါ့မမတဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တို့အကောင်းတဲ့ဘာဝနာစိတ်တမျိုးမဟုတ်ပဲရိုးရိုးကမ္မဝဋ္ဌစိတ်ဒါဖြစ်ခဲ့မယ်ဆိုရင်20 30 30လေးစင်းလောက်ဒီလောက်ပဲဥဒိတယုတ်ကြီးကိုဖြစ်စေနိုင်တယ်ဆိုအားရှိသိက္ခာကလထမှာပါတဲ့ဒီသောကဥပမာသက္ကုတ္တရဝိသိမသရုပ်
ဒီကနေ့ကျွန်တော်တို့ဝိသုဒ္ဓိစိတ်ကြီးဒီယုတ်လကုဖြစ်နေတယ်ဆိုအားဖြင့်ဒါပေမဲ့အဲ့ဒီလိုသကုဒ္ဒရဝိသုဒ္ဓိလိုအတွင်းမှာဒီစီနေတဲ့ခရိယဟုတ်တို့ကိုမိသွားဖြစ်ပေါ်သွားတဲ့ဝိသုဒ္ဓိစိတ်တွေဒီစိတ္တရာယုတ်ကိုဖြစ်နေမယ်ဆိုရင်နှစင်၃၀စတဲ့အထင်လေးတွေလောက်တော့ပေါ်စီနေတယ်ဆိုအားဖြင့်သိညာများမဖြစ်နေတယ်တို့တော့အကယ်၍မြတ်နှလုံးအပြင်မှာဒီစီနေတဲ့ ခရယဟုတ်တို့ကိုမိသားမိဖြစ်ပေါ်နေတဲ့စိတ်ကမမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တို့လို့အရှင်အဝါအကောင်းနေတဲ့ဘာဝနာစိတ်ဖြစ်ခဲ့မယ်အတုတ္တဖြစ်ဇာစိတ်တွေလို့သင်ယူဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ဣရိစ္ဆာယုတ်ကလဒီကအရှင်ဝါသိအကောင်းအရှင်ဝါအကောင်းတဲ့စိတ္တကလဒီထဲမှာပါနေတဲ့ဒီသောတာကလည်းအရှင်ဝါပေါ်အကောင်းပါတယ်အကောင်းတဲ့အတွက်ကြောင့်သို့ဥဒ္ဒဇာယ
ဒီကလည်းထဲမှာပါတယ်တိသောခေါ်တဲ့ဥဒ္ဒေကြောင့်ဖြစ်တဲ့ယုတ်လတ်တိဒီဣဇဒတဉာဏမကဗိဓာတိပြတ်ထွက်သွားတယ်။ဒါကြောင့်အဲ့ဒီဗိဓာတိပြတ်ထွက်သွားတယ်ဘယ်လိုသိလဲလို့မင်းလည်းထွက်လာတဲ့အချိန်ခါမှသိနော်။အပြင်ကိုပြတ်ထွက်သွားတဲ့လေးအောင်ကြီးဒီအတွင်းမှာပြတ်နေတဲ့လေးအောင်ကြီးအပြင်မှာပြတ်နေတဲ့လေးအောင်ကြီးဒါ။နမရဘာဝနာစေဥပဒနာဘာဝနာစေကြောင့်ဖြစ်တဲ့စိရိသာ
la dai ma ban ni de won na dai yu ban yong ye dau ba thun dau ba mu ma wu tu sa yut ni ye dau ba mu ga isadda den na ma ga be tha di pyan ba de sa yut ni de ma ba de won na dai yu ban yong ye dau ba mu ga ra isadda ma be dau ba pi lo be tha di pyan na twa de di lin yong ji ko ho nyan ni ga yin jet la lo vipana bain lo a thu de phi ကလအမှုံလေးတွေဒါဖြစ်ပါတယ်အမတန်သိမွေ့နုညံ့နေတဲ့ကလအမှုံလေးတွေဖြစ်ပါတယ်ဒီအမှုံလေးတွေကိုတခွဲလို့ရှိရင်လည်းမကြည့်ဘူးသဘောတရားရှိခုဒီတော့အပြင်းအထိကောဖို့အတွင်းအပြင်းနှာခမ်းနှလုံးနဲ့ညှက်နှံ့နေတဲ့လေးအောင်ကြီးဆိုတာဘာလဲလို့မေးရင်ဗုဒ္ဓအပိဓမ္မာကြီးရကလအမှုံလေးတွေဒါဖြစ်ပါတယ်အမတန်နုညံ့သိမွေ့တဲ့ကလအမှုံလေးတွေဖြစ်တော့ဒီကလအမှုံထဲမှာဝဏ္ဏဒယူပါယုံရဲ
အဘိဓမ္မာခုနှစ်ကျမ်းကိုဆင်ခြင်လဲအဘိဓမ္မာခုနှစ်ကျမ်းကိုဆင်ခြင်လိုက်တဲ့အချိန်ခါမှာညာအနုဘောကသိပြီကြီးလာတယ်ဒါဖြစ်ပြီးနောက်ဆုံးပဋ္ဌာန်းကျမ်းရောက်တော့ညာအနုဘောကပိုကြီးကျယ်သွားတယ်ဤကျယ်သွားတဲ့အချိန်ခါမှာဖြစ်ဖြစ်အဘိဓမ္မာတွေဆင်ခြင်တော့ကဖြစ်ပေါ်နေတဲ့လေးယောင်ကြီးနဲ့ပဋ္ဌာန်းကျမ်းဆင်ခြင်တဲ့အချိန်ခါမှာဖြစ်ပေါ်တဲ့လေးယောင်ကြီးန
ဖြစ်သွားတဲ့အမုန်းကမကြည့်ဘူးတခွဲတော့ဗောဓိယရှိကသူကဥဒ္ဒဇယုတ်ဖြစ်သွားပြီ။ဘာဥဒ္ဒဇလဲလို့မေးရင်တော့ဂံကိုအခြေခံထားတဲ့ကာမဝိဇ္ဇာဥဒ္ဒဇ။ဒီကာမဝိဇ္ဇာဥဒ္ဒဇဆက်ပြီးရှင်လို့ဆင်းရဲခေါ်သွားတယ်။နောက်တခါဥဒ္ဒဇလို့ဒီဥဒ္ဒဇယုတ်ကဒီကံမဇယုတ်နဲ့စိတ္တဇယုတ်မှာရှင်လို့ရတယ်လို့မဟုတ်သေးဘူး။ဘုနကသဘောတော့စကုဒ္ဒကကလာဒီလေလိုက်တော
ညာတော့အဖြစ်ဖြစ်စေနိုင်ပေမဲ့လို့နောက်ဆုံးအသင်တော့ရောက်သွားပြီဆိုကြတယ်အဲ့ဒီအသင်မှရှိတဲ့ဒီဇောတက်ကတော့ဖြစ်စေနိုင်တဲ့အစွမ်းအားမရှိတော့ဘူးဥပမာသက်ကိုတန်တကကလကဒီဇောကငါးစင်အသင်ဖြစ်စေတယ်ဆိုကြတယ်ဥဒ္ဒဇယောငါးစင်မြောက်ဥဒ္ဒဇကလထဲမှာပါနေတဲ့ဒီဇောကြတော့နောက်ထပ်ဖြစ်စေနိုင်တဲ့အစွမ်းအားမရှိတော့ဘူးဒါဆိုအကုန်ပါလူအချင်းဝင်ရသွားတယ်ဒါကြောင့်ရေပ
هذا يوم قو أذن أبجان شو ده إن كما بيده كان غرا أزالي قو بيده شو ده كفوبي كان هلا أزالي أي أدري ما أزالي ده كو تيجي نيجا يوبي درو كان غا شو إن كما ميمي أزالي قو ثلاثة قو ميا نام غير ميا ميا ليهم يسوان ده شو سيا يعني أزالي كم كتير يعني بعدين لولو كم يجيب تويم بق ليزا زوم كده يليه كده ميو كله دوم هو درويلي كده ميو كله بقى أري أزالي أكينه جيني كده دوغا ودوزا يوبا يدو كله دوم بيتانج ها أزالي أينه ما جيني كده ودوزا أبين وزنو أزالي أكش مياو كين بق بعانيرو أو كده أري ما جيني كده لاتا ودوزا فاشلوا كده دوغا تيسو تاجام كده ဒီသောတာကြောင့်ဖြစ်တာဟောမဟုတ်ကိုမိမိကသိခြင်းပါဒီခြင်းပိုင်းမှာသစ္စာတာဘိဒါလူနိုင်တဲ့ယောဂီသူတော်ကောင်းဖြစ်ခဲ့မယ်ဆိုရင်တော့ဒီအစာဟာရကိုဖမ်းပြီးတယ်လေးအောင်ကြီးစွန့်အမ်းတဲ့ထိုးပြီးဒါလေးပါစိုက်ကြည့်လိုက်ကလအမုံလေးအလုံးဖြစ်တယ်။တမုံမှရှိတဲ့ဒီသောတာကြောင့်တော့တမုံသင်္ကေတ်ထက်ခံထက်ခါဖြစ်နေတာကိုယောဂီကကိုယ်တိုင်မြတ်ဖို့ဉာဏ်ဖြင့်ဖွင့်ဖို့ဒီမြော
أي لا أستاذي دي، أولا يوم شيء نيله أدوات، بس أنا قلت له لا إله إلا الله دينه كنا أدوات ما بيعنيه فلان دوكا أولا يوم، أي أستاذي قفام يدلي فاسجدي، كلا أمور ألون كده ما، ما جيبه، ده كويان دوادي يا دمو ما دوادي أشي كوشي، أي جيم يوم ما، فتاوي أبا ديزو وايا هونا كنا رادا أوزادوبي أوزادا كليبار. So, all that ဥဒ္ဒဇအစာတိလို့ခေါ်ဆိုအပ်တဲ့အမည်နာမအပြင်ခေါ်ထားတယ်နော်ကလအမုံနဲ့ဥဒ္ဒဇယုတ်ကလအမုံနဲ့မှာပါနေတဲ့ဩဇာတိနောက်ထပ်ယုတ်ကလအတိတ်တွေကိုထပ်ပြီးဖြစ်စေနိုင်တဲ့အကြောင်းအရှိသောယုတ်ကလဒီကတော့ဩဇာကြောင့်ဖြစ်သွားတဲ့အတွက်သူတို့ကဟာရဇယုံကိုခေါ်ပါတယ်သူဟာရဇယုံများသည့်မျက်စိနားနဲ့လျှာကိုနှလုံးချောက်ထာနာလုံးတို့အလုံးပြန့်နှံ့နေတယ်ပြန့်နှံ့နေတဲ့အခြေကကြတော့
ဒီအဖြစ်ပေါ်နေတဲ့ဒီအဟာရစရုပ်ကိုဓာတ်ခွက်ကြည့်လိုက်မကြည့်ဘူးသဘောတရားရှိခုတမုံတမုံမှာပထဝီအဘောဒီသောဝါယဝနာခဏရတ္တဩဇာဆိုပြီးသဘောတရားရှိခုရှိတယ်အဲ့ဒီရှင်မျိုးတဲ့မှာဩဇာပါတယ်အဲ့ဒီဩဇာဒီဟိုဘက်ကကမဇ္ဇကလတိမှာပါနေတဲ့ဥပမာသက္ကုတ္တကကလအဆိုကြဆိုမျက်စိမှာသက္ကုတ္တကကလမှာပါနေတဲ့ဩဇာကိုသူကသွားပြီးအဘိထောက်ပါ ဟာရဇကလမှာပါနေတဲ့ဩဇာကိုသူကသွားပြီးအဘိထောက်ပါဟာရဇကလမှာပါတဲ့ဩဇာရဲ့အဘိထောက်ပါမှုအကုန်ကြီးကိုရရှိတဲ့အချိန်ခါမှာသက္ကုတ္တကကလမှာတည်ရှိနေတဲ့ဩဇာကလည်းနောက်ထပ်ယုတ်ကလအတိတ်ကိုထပ်ပြီးဖြစ်စီပြန်တယ်ဖြစ်စီတာကသက္ကုတ္တကကလမှာတည်ရှိနေတဲ့ဩဇာကဖြစ်စီနိုင်တဲ့သဏ္ဍကတ္တိရှိဟာရဇကလတိမှာပါနေတဲ့ဩဇာကအဘိထောက်ပါနဲ့ဥပ္ပသမ္ပကတ္တိရှိတယ်တ္တိချင
ဒီကတက္ကဋ္ဌကကလဆတဲ့ထိုးထိုးကမ္မဇ္ဇစိတ္တကဥဒ္ဒဇအာရဇကလတိမှာဒေသိနေတဲ့ဩဇာဟာနောက်ထပ်ရုပ်အပ္ပဒိကိုဖြစ်စဉ်နိုင်တဲ့သွားအမရှိဘူးဥစဉ်တော့တတ္တဝံတူဒေသိဒေသိပြောစီဆိုကြတယ်ကမ္မဇ္ဇရုပ်တွေချုပ်သွားပြီထိုးအလောင်းကောင်ကအစာရီဘယ်လိုခွင့်ကျွေးပြီမဲ့လို့အဲ့ဒီအစာရီဒီခန္ဓာအင်းအတွင်းတို့ပြန့်နေနိုင်တဲ့သွားအရှိသေးလား
ဖြစ်လို့လေခုနကကမ္မဇယုတ်တိလည်းမရှိတော့ဘူးအစာကိုကျင့်ကျင့်စေနိုင်တဲ့ကမ္မဇဝမ်းကြီးကလည်းမရှိတော့ကမ္မဇဝမ်းကြီးအဘိထောက်ဖို့မရတဲ့အတွက်အစာကလည်းမပြတ်နိုင်ဘူးကမ္မဇယုတ်တိမရှိတော့တဲ့အတွက်ဒီကမ္မဇဩဇာကြီးကလည်းနောက်ထပ်ယုတ်ကိုဖြစ်စေနိုင်တဲ့ဆုံးအကုန်သွားတယ်ကုန်သွားတဲ့အတွက်ဒီအဟာရဇဩဇာကြီးတက်တဲ့ယုတ်ကိုဖြစ်စေနိုင်တဲ့ဆုံးအမရှိတော့ဘူးနော်
ကလအတ္တတကိုဖင်ကဖြစ်စီတာဘယ်နှစ်ဆင်းလောက်ဖြစ်စီလဲလို့မြင်နေလေ၅ဆင်းလောက်တော့ဖြစ်စီတတ်ပါတယ်ဒီပုံရံအဖြစ်ပေါ့နော်ပြီးတော့တကုတ်တန်တကကလမရှိတဲ့ဩဇာတိကမ္မဇဝမ်းမြင့်ခေါ်တဲ့ဘာဇကဒီဇောတရဲ့အကူကြီးဖြစ်ပြန့်နှံ့သွားနေတဲ့ဟာရဇယုတ်ဒီမှာပါတဲ့ဩဇာရဲ့အပိထောက်ဘဟုအကူကြီးကိုရက်ပြီးခဲ့ရင်ကလအတ္တတကုတ်ကိုဖြစ်စီတော့ထိုကလကိုတားခွဲလိုက်တ
ဘာဝတ္တကကလမှာပါနေတဲ့ဩဇာကလည်းမြတ်စီမရှိနေတဲ့ကာယတ္တကကလမှာပါနေတဲ့ဩဇာကလည်းဟာရဇဩဇာရဲ့အဘိဓမ္မအကုဏ္ဏီကိုရရင်အလားတူပဲ၄၀ဖြစ်နေတယ်။ဘာဝတ္တကကလကပါနေတဲ့ဩဇာကလည်းမြတ်စီမရှိတဲ့ဘာဝတ္တကကလမှာပါနေတဲ့ဩဇာကလည်းအလားတူပဲ လင်းကားကျင်တော့ယုတ်ကလအတိအကျကိုထပ်ပြီးဖြစ်နေတယ်ဆိုအားရှိတယ်။ဒီလိုသက္ကရတိမှာလဲဩဇာဘာကြောင့်လဲ။ထိုဩဇာဟာလဲအရဇဩဇာရဲ့အဘိဓမ္မအကုဏ္ဏီကိုရက်ခဲ့ရင်လဲအလားတူပဲ။နေသင်သုံးသင်စားတဲ့အရဇရုပ်ကလေးတွေကိုသင်ခဲ့သင်ခဲ့ဖြစ်ဖြစ်နိုင်တယ်။သို့တော့ဒီလိုဖြစ်နေတဲ့ရှင်ဆံမှာကံရကံစရုပ်တွေမှာပါတဲ့ဩဇာကကံရအကျင်းဝတတ်တိဩဇာထွက်မြင့်ထွက်မြင့်တယ်လို့
ကျိုးပေးဖို့ရညံ့လာ။ကံရှင်ဝါကအကျိုးပေးဖို့ရညွန့်တဲ့သွားပြီဆိုလို့ချင်းကမ္မဇာကမ္မဇာရုပ်အရေးတွေလဲသွားပြီ။ကမ္မဇာရုပ်အရေးတွေကလည်းနဲသွားရင်ကမ္မဇာရုပ်တိုင်းမှာပါနေတဲ့တိစောတဲ့ဟောဇာတို့ကြောင့်ဖြစ်ရမယ်ရုပ်အရေးတွေကလည်းညွန့်နေသွားတယ်။တပြည့်ပြည့်ညွန့်နေသွားတဲ့အတွက်ရုပ်အရေးတွေကသမင်းစားတာစားပြီမဲ့လို့ရုပ်အရေးတွေဖြစ်တဲ့နှုတ်ကညွန့်နေသွားတော့ဖြစ်လာ
ကံသိသိဖြစ်မှုအာနေသွားတဲ့သဘောပဲနော်ဘာဖြစ်လို့နေရလဲကံအရှင်ဝါဒါကြောင့်ကံသို့ပြီးတော့မြတ်စွာဘုရားတို့ခေါ်ထားတာဟာအရင်မူလဈိမ့်အကြောင်းရင်းတစ်ခုပဲနော်အဲ့တော့ကံအရှင်ဝါကရော့သွားရင်ကမ္မဇယုတ်အရေးအတွက်ရော့တယ်ကမ္မဇယုတ်အရေးအတွက်ရော့ရင်ကံကြောင့်ကမ္မဇယုတ်ထဲမှာပါတဲ့တိသောတာကြောင့်ဖြစ်မဲ့ယုတ်ကလအရေးအတွက်လည်းရော့တယ်ဟာရဇယုတ်အရေးအတွက်ဒီလည်းရော့နေသွားတယ် ကဲနောက်တစ်ခုအဟာရဇယုတ်တခါစားလိုက်တဲ့အစာအဟာရဒီခုနှစ်အထိပြတ်နိုင်တဲ့သွားအားရှိတယ်ပြီးတော့မျက်စိကိုဆိုကြပါစို့မျက်စိကိုအဟာရဇယုတ်တွေကပြတ်နှံသွားပြီနောက်ထပ်လည်းသင်္ကေတဒီလိုပဲအထုပဲအဆုံးပြပြတ်နှံနေရှေ့ရှေ့မျက်စိရောက်သွားတဲ့အဟာရဇကလတ်တွေရှိတယ်ရှေ့ရှေ့အဟာရဇကလတ်မှာပါတဲ့ဩဇာဟာနောက်နောက်အဟာရဇကလတ်တွေမှာပါနေတဲ့ဩဇာရဲ့အပိဋ္ဌဘဝမှုအကူအညီကိုရရမယ်
ဒီလိုမျက်စိမှာဒါယုတ်ကလကလေးတွေညွညွတမ်းမှဖြစ်ပုံပဲသို့တော့ဦးဇင်းတို့ဝိသုဒ္ဓိမေမဟာဒီကဇာတော်ကတော့အာသရိယဝါဒတကုဒီနေရာမှာဖော်ပြထားပါတယ်ဝိသုဒ္ဓိမေမဟာဝိသုဒ္ဓိမေမဟာဒီကဒုတိယတွေဆာမျက်နှာ၄ရက်တင်ပါနော် Itasa yata, tata, tata, putati, brambra, putin, tatendina, akamasa, tutiati, putio, adamidi, natadida, yon, kamasa, hara, the motana, udu vadina, kamasa, udu, the motana, hara vadina, kama, visiasi, hara, udu, the motana, udu, hara vadina, satamida, vadina, biruba, putti, tatita, vadi, vadandi, sovido, asria, wada, the coup, popia, tava, no? You are a god of Babio, little, me, no? ဥစ္စေနောကလတ္တကုကိုပြည်တယ်လိုက်လို့ရှိရင်နှစ်ခွဘောဘုံကိုနှစ်မျိုးနှစ်မျိုးနှစ်ဆင့်ဘောသောဘုံကိုဆရာမြတ်တို့ကအလိုရှိကြတယ်။ယုတ်ပိုင်းရှိဘူးတဲ့ယောဂီများကတော့နားလည်လို့နော်။မရှိဘူးတဲ့ယောဂီများ
ကလာတကုမှာကိုဒီဇောတကလည်းပွားတယ်ဒီဇောတကပွားတဲ့ယုတ်ကိုကုသဇာယုတ်လို့ခေါ်တယ်ဩဇာကလည်းပွားတယ်ဩဇာကြောင့်ဖြစ်တဲ့ယုတ်ကတော့ဟာရဇယုတ်နော်ဒါသကုတန္တကကလာကိုကြည့်တယ်လိုက်ရင်ကလာတကုမှာဒီဇောတပွားတော့ဒီဇောတကြောင့်လည်းယုတ်ကလည်းအတိပွားတယ်ဩဇာကြောင့်လည်းယုတ်ကလည်းအတိပွားတယ်နှစ်ခုပွားတယ်နှစ်ခုပွားတဲ့အချိန်ကကြတော့ နောက်ကြဥဒ္ဒနောဒီသကုတန္တကကလမှာပါတဲ့ဒီဇောကြောင့်ပွားသွားတဲ့အမှုံမကြည့်ဘူးတက်ခွဲတော့သဘောတရားရှိခုရှိတယ်ရှိခုထဲမှာဒီဇောပါတော့ဒီဇောကတမှုံထပ်ပွားတယ်ရှိခုထဲမှာဩဇာလည်းမပါဘူးလားပါပြန်တယ်အဲ့ဒီဩဇာကတမှုံထပ်ပွားတယ်ဟောနှစ်ခွဖြစ်သွားတယ်ဒီတန်ထရကသကုတန္တကကလမှာပါတဲ့ဒီဇောထိုဒီဇောကြောင့်ဥဒ္ဒဇယုတ်လို့ခေါ်ဆိုအပ်တဲ့ကလတစ်ခုပေါ်လာတယ်နော် ပေါ်လာတဲ့ဒီကလမှာတိဇောတဘောတော့တိဇောကတမုံထပ်ပွားမယ်ဩဇာဘောတော့ဩဇာကတမုံထပ်ပွားတယ်တခါအဲ့ဒီမှာတိဇောကြောင့်ပွားတဲ့အမှုန်လေးကိုသင်္ကန်းသင်္ကန်းကြည့်လိုက်တော့သူ့လက်တခွင့်မကြည့်ဘူးသဘောတရားရှိခုရှိခုထဲမှာတိဇောဘောတော့တိဇောကတမုံထပ်ပွားမယ်ဩဇာဘောတော့ဩဇာကတမုံထပ်ပွားနောက်တခါဒီဩဇာကပွားတဲ့အမှုန်လေးကိုတက်ခွဲကြည့်လိုက်တော့လေမကြည့်ဘူးသဘောတရားရှိခုရှိခုထဲတိဇောဘောတော့တိ
ဒီဇတ်တကကိုပြည်တယ်ဘင်းနဲ့နှစ်ခွနှစ်ခွပေါ်လိုက်တာ၄ခါချင်းလောက်ဆိုတော့ကလတ်တကကိုပြည်တယ်လိုက်ရင်ကမဇတ်နဲ့ကမဇတ်ကလတ်တကကိုပြည်တယ်လိုက်ရင်ဥဒ္ဒဇတ်နဲ့ဟာရဇတ်ယုတ်ခါချင်းနဲ့နှစ်ခွနှစ်ခွပေါ်တော့ရာကြီးဖြစ်သွားတယ်ကလပေါင်းကမဇတ်ကလကအရင်တည်းဘုံများရင်ဘွားသွားတဲ့ယုတ်ကလကလည်းပို့ပြီးတော့ရည်တွေရသွားတယ်ဒါကနောက်တကဒီဇတ်ခွနှစ်တကကလမဲ့
ဒီကလကောမကြည့်ဘူးဒါခွဲလိုက်တော့သဘောတရားရှိခုရှိခုထဲမှာဒီဇောပါနေတော့ဒီဇောကတမုံပေါင်းအဲ့ဒီရှိခုထဲမှာလဲဩဇာပါတော့ဩဇာကတမုံထပ်ပေါ်ကြောင့်ဟောနှစ်ခွဲဖြစ်သွားတယ်တခါဒီဒီဇောကြောင့်ပါတဲ့အမုံလေးကိုဒါခွဲလိုက်တော့မကြည့်ဘူးသဘောတရားရှိခုရှိခုထဲမှာဒီဇောပါတော့ဒီဇောကတမုံပေါင်းမယ်ဩဇာပါတော့ဩဇာကတမုံပေါင်းဩဇာကပါတဲ့အမုံဘက်ကိုပြန်ကြည့်လိုက်ပြန်လဲဒီထဲမှာ
me oza baro oza ga tamu ma no nakwa nakwa ara linga zin lawti bwa twa no sakku danaka kala ma ari lo bwa lo nyasi ma chi de ga danaka kala ga la di tai me bwa bawa danaka kala ma chi de di so ne oza ga le pon san du be bwa twa vinisa kala ma ba ni de di so ne oza ga le pon san du be bwa urusa kala di ma ba ni de di so ne oza ga le pon san du be bwa twa ne harasa kala di ma ba ni de di so ne oza ga le pon san du beพอแล้วเนี่ยถ้าจังไอ้นี่เราชินแล้วชินแล้วบวชนี่ดาก็တော့เสียงญาติโลกก็อโลชิจาเลยหลุดิโลวิโดดิเวมาลิกาเสียรอกชินจะถ่าบานะไอ้นี่ชินจะอย่าไปยกิปกุฎิโกดิสนิทก็ตริภาจะอชุไคนโหลดิโลนักขวนักขวบวชนี่ดาก็ยกิตรองก้องนี่แหละชุโลจะจับบาเลยนะถ้าจังยะเลยสนิทขึ้นโหลดิกาเสียรอกก็เลยเตชะมะตันตินพี่รอไปถ่าบาเลยหลุดิโลตะพ่อป่าวถ้าจังอึนโลวิโดดิเมมาลิกาเสียรอหาดิโลชุบกฏิเนี่ยปัดติไล่เนาะอมตะนะจิตุติมบ่มกล้านะติดกล้านะติดกล้านะแต่กลางคลีนี่สิงห์เสิงห์บ่นี่บ่ก็ตมะลิสวนอันเลี้ยงนี่อกูอันนี้เนี่ยคั่วจะเสียไปสิ้นๆเล่นๆติออกชุเนี่ยดิโลชุไหนเนี่ยสนิทแท้คั่วไหนเนี่ยสนิทนี่กระบามาพุทธภาษากะด้วยมีสีเลบุโลเปอึนโลก็ได้แย่วงจ้วนไปเนาะบาเพิ่นโลแหละดิกลางคลีนี่ดิกูโลอนุสิทธิ์เบ่งบงเบ่งนี่ขณะเองอันเป็นแจ่นน่ะนี่เลยสรอ
Within a voter, a bit of my decoupe, since I need it. Not the good, isn't it? Yes, you might. So, what do you go bone like me? So, go to the gagala bone of Yazaki, man. God and the gagala bone in it, Yazaki. But what does the gagala a bone on it? Yazaki. So, what do you have bone like the mule you like? No? Then is a gladiator, Yazima. Yazaki, what is a gladiator, Yazaki, or is a gladiator, Yazaki? So, what do you have bone to music? The music really got yoga and yuzaga. Some you. You and yuzaga. Nazanin, the little dumb attack. No? Tarago, Gunaga, we don't even attack. Julia Draga. Saku Dwara Dame, Saku Gaya, Bawa Dadaga, Wadena, Dina, Gamaza, Rubani, Ubatamagani, Bana, Deda, Udo, say the Hara, the Motanani, to do what they did to do, Bana, the Hondi, to be the point.
ညစီမှာ50လင်းမျိုးသောရုပ်တရားရှိတယ်လို့ပြောခွင့်တာရုပ်ပြီးပုဂ္ဂိုလ်ကအဲ့ဒီ50လင်းမျိုးသောရုပ်ကိုညာနဲ့ခွဲကြစိတ်ကြပြီးတင်းစီတတ်ကိုလိုနေတယ်နော်ပြီးတော့ဒါကရုပ်အစ်စ်ပိုင်းပါရုပ်အတုနဲ့ပတ်တဲ့အဲ့တော့ညစီမှာဘယ်လိုရုပ်အတုကိုသိခံတယ်လဲကျန်ဆက်စိတ်ကြည့်လိုက်တော့အာဂန္တတကလန့်တေတခုနဲ့တခုမရောရှေ့အောင်ပိုင်းခြားပေးနေတဲ့အာဂန္တညစီမှာမသိနိုင်ဘူးလား အာဂတတရှိတယ်နောက်တစ်ခုပါရှိမလဲလဟုတ္တမုဒ္ဒတာကာမညတ်လဟုတ္တဆိုတာကတော့မျက်စိမှာရှိတဲ့စိတ္တဇယုတ်ဥဒ္ဒဇယုတ်အဟာရဇယုတ်တို့ရဲ့ပို့မှုသဘောမုဒ္ဒတာကနုညာမှုသဘောကာမညတ်တာကထိုးထိုးအမှုနဲ့ခံရမှုသဘောထိုးထိုးအမှုညာခံရတယ်ဆိုတော့မျက်စိလေးဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ကြည့်လို့ရတာပေါ့နော်ဒါမျက်စိကြည့်လို့နေတဲ့လုပ်ငန်းပေါ့ လှုပ်ရင်လှုပ်လို့ရတယ်ကြည့်ရင်ကြည့်လို့ရတယ်ပြင်ရင်ပြင်လို့ရတယ်ဖွင့်ရင်ဖွင့်လို့ရတယ်ပေါ့အဲ့ဒီပုံစံစနစ်အဖြစ်မျက်စိထိုးထိုးလုံငန်းရတယ်နဲ့အခန့်နဲ့ဖြစ်နေတဲ့သဘောဒါကဥစ္စလို့ဝိညာဉ်ယုတ်ကလေးခေါ်ပါတယ်နောက်တစ်ခုမျက်လုံးကိုဟိုဘက်တောင့်ကတ်ကြည့်ဒီဘက်တောင့်ကတ်ကြည့်တောင့်ကတ်လို့မရဘူးလားလှုပ်လို့မရဘူးလားလှုပ်ရဒါကာယဝိညာဉ်မျက်စိမှာကာယဝိည
ဥပ္ပါဇ္ဇာတန္တိသရတ္တအနိစ္စတန္တိယုတ်ကလေးတွေရှိတယ်ဒီဥပ္ပါဇ္ဇာနဲ့တန္တိကတော့ခွဲရတဲ့အမျိုးမျိုးချပါတယ်နော်ဒီဌာနမှာတော့ယောဂီတွေနားမထွေးအောင်တစ်မျိုးပဲတင်ပေးပါတယ်ပဋိနန္ဒီကလာယေကြည်ဒီနေ့အချိန်ခါကနေစပြီးတော့အဲ့ဒီလေပြည့်စုံပြီးတိုင်အောင်ယုတ်အစ်စ်တို့ရဲ့ဖြစ်မှုတဘောကိုဥပ္ပါဇ္ဇာလို့ခေါ်တယ်အဲ့ဒီလေပြည့်စုံပြီးနောက်ဘဝတန်လျှောက်ယုတ
Tawarin na nabi madia na ni de nabi ma doya lu izadia dakanga tu namyo kwe ma tuho jame adwe. Izadia jane leo nizwa miya so chaga. Yo si doya chimu go nabain kwe bi hobira chibare. Ida uba jaya nani gerada ni zada kre lakna yo kiri le nyesima si de. Pongle do yo adu rega nyesima yanhe le yo adu ga kumyo si de po. Wazi wanya do nyesima si de po. အဲ့ဒါယောစီဆယ်လုံးထဲမှာမျက်စီမှာယုတ်အတုကကိုမျိုးရနိုင်တယ်။နောက်တစ်ခုမနေ့ကပြောခဲ့ပြီးပြီယုတ်အစ်စ်ကသဘောတူရပေါင်းလိုက်ရင်ဘယ်နှလုံးရှိလဲမျက်စီမှာဆယ်နှလုံးပဲရှိတယ်။ပထဝီအဘောဒီဇောဝါယောဝဏကန္တာရတ္တဩဇာဇီဝိဒစက္ကုပဒါဒကာယပဒါဒဘာဝယုတ်။ခုယုတ်အတုကကိုကုပေါင်းလိုက်တဲ့အချိန်ခါကျတော့မျက်စီမှာယုတ်20နဲ့တမျိုးရနိုင်ပါတယ်။ ယုတ်နံကိုသိသိတဲ့နမရူပပရိသေတဉာဏ်ပိမှာတော့အဲ့ဒီယုတ်စီယုတ်အတုနှမျိုးလုံးကိုယုံနံသိကြည့်ရတယ်။သို့တော့ဝိပဿနာရှုတဲ့အပိုင်းမှာတော့ယုတ်အတုတွေကဝိပဿနာမရှုကောင်းတဲ့အတွက်သူတို့ကိုခြံထားရတယ်။ယုတ်အစ်တို့ရဲ့ပြည့်မှုပြည့်မှုကိုကြည့်ပြီးတော့အနိစ္စလို့ရှုတာ။အဲ့ဒါဖြစ်တဲ့သဘောကိုပဲထပ်ပြီးတခါဖြစ်တာကိုထပ်ကြည့်နေရမယ်ဆိုရင်တော့ထပ်အတိပဲရှိအောင်မလား။ ရနေတဲ့သဘောကိုပဲထပ်ပြီးပြည့်နေတာကိုမြင်အောင်ကြည့်အောင်မှာဆိုတော့ထပ်အတိပဲမရှိဘူး။ဒီပြည့်မှုပြည့်မှုကိုရုပ်စိတ်တို့ရဲ့ပြည့်မှုပြည့်မှုကြည့်ပြီးတော့အနိစ္စလို့ရှုတယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်။ဒါကြောင့်ပြည့်မှုနဲ့ဒီပြည့်မှုကိုပဲထပ်ပြီးတော့သူ့ကိုဖြစ်ပါတယ်ပြတ်ပါတယ်လို့ထပ်ပြီးရှုနေဖို့မလိုတော့ဘူးနော်။ဖြစ်မှုရဲ့ရုပ်စိတ်တို့ရဲ့ပြည့်မှ
ကျွန်တော်ဒီဌာနမှာကရုပ်စင်ရုပ်တို့ရုပ်နဲ့ဆက်ရှိပါအကုန်လုံးအရှုခိုင်းနေဆိုတာနဲ့ပတ်သက်ပြီးတော့တော်တော်လေးမေးတယ်ဟိုးတဝဲကစံတဲ့ဖုန်းတော်ကြီးတစ်ပါးကလည်းလမ်းပြီးတော့စံနဲ့မေးသာမယုတ်စစ်တွေဒီဝိပဿနာမရှိဘူးလို့အသင်္ချာရှိရရှိပါသေးတယ်ဖောင်တရားကဘာဖြစ်လို့ဒီရုပ်အတုတွေရုပ်အတုတွေကိုဝိပဿနာမရှိဘူးလို့စံမှာသင်္ချာရှိနေပါတယ်ဒီဖောင်တရားကဘာဖြစ်လို့ရုပ်အ
ဒီကြရဟာတိတ်သဘောပေါက်ပုံနော်မပေါ်သေးဘူးလို့ဥစဉ်ကကြတဲ့တွေ့ပြီပါတယ်
ဒီအာဂန္ဓယုတ်ကလတို့ရဲ့အကြအပေါက်ဆိုတာကအာဂန္ဓခေါ်တော့အာဂန္ဓခေါ်တဲ့အကြပေါက်ကိုမမြင်နေယုတ်ကလဘယ်လိုမှမမြင်ဘူးယုတ်ကလကိုမမြင်ရင်ဒီယုတ်အစ်စ်ကဘယ်လိုမှတက်ခွဲလို့မရနိုင်ဘူးပရမတ်ကိုညာမြင်စိတ်ကိုအမှန်တန်ထက်တယ်။ဒါကြောင့်မြတ်စွာဘုရားကဒီအာဂန္ဓတဲ့တလုံးကိုရှုပါသုံးတာခေါ်ရအဲ့အတွက်မဟာယောင်လောဘရတုတ်တန်စားတဲ့ထိုတို့တုတ်တန်ဒီမှာသင်ကြားပေ
Ujani, Ubadayo, Alongo, Chubo, Yanjanigi, Chide, Ubadayo, can do look. Meganahara, Nidi, Ni, Yak, Nasa, Hoja, Tare, Dido, Duga, Songa, Betava, no? Ubada Ruba, Dada, Tanko, Takaraga, Loga, Pumare, Lopunjago, Zinoga, Lakanahara, Nidi Nilo, Tadlo, Donga, no? Lakanaja, Ubada, you can do Nilo, Ponsu, before Rabbit. Then, you know, Yasima, good, you won't need Jolly, and Nana Kongjago, Nalan Totanama, the Chubon, the Popolo, Madura, the Cooper, quick, no? Namasroje, Bada Dadagala, Chida. Nago, what thing, but he hemla? ဒီနေ့အဲ့အတွက်ဖြည့်တာပြီးတဲ့စိတ်ဖြည့်ဖြည့်ကာယအကြည်တာဘာနေတာကာယတက္ကလာလဲဖြည့်ဘာဝတက္ကလာလဲဖြည့်တယ်စေတသက္ကလာဥဒ္ဒသက္ကလာအရဇက္ကလာဒီလဲဖြည့်တယ်နာလောက်ကြည့်လောက်လို့မရဘူးကစိတ်ကြောင့်ဖြည့်တဲ့ရုပ်တွေနာကြည့်ဖြည့်နော်နှာခေါင်းလောက်ကြည့်လောက်လို့ရတယ်ကြားလောက်ကြည့်လောက်လို့ရတယ်ဒါပဲဖြစ်လို့ပဲစိတ်ကြောင့်ဖြည့်တဲ့ရုပ်တွေကဒီသောက်ထာနာအကုန်လုံးပြန်
Madhuragara, Nama Dhoda Tanagakala. Dhoda Tanagakala. Toda dhanaga galasraga, toda ajita ni sagumya shide yukulalo, sulubhare. To yukulali, velo nidrelo meyeno, di toda sura sagalongo anagramyaga. Toda api gadaraha buddha patata lakhana toda sabidilo puenta. Toda yo adhan shishu yaka chenga taitan nid, dajilibaro ko jilin zire kabolo dilo chimpya thavare. Tanjao. The Ajin Nesima Sako Ajina Gaya Ajin Namyoshi Namale, Dada Ajina Gaya Aji Namyoshi. The Ajinaku Quero Mazin Nama Pami Daliva Saji Bagala Moni Alum Chibam. To Moni Ma Yida Amon the Kugu, Yuchela. To Yida Moni Go Yucha Bido Adan the Kugu, Naton Jiba. Isadaga Adamasi, Bedaga Adamasi. ပဲအသံမဲ့ဖြစ်ဖြစ်ရပါတယ်အနိစ္စဆုံးအသက်ရှိတဲ့အသံမဲ့ဖြစ်ဖြစ်ပေါ့နော်သူအသံကသူအကြည်တက်ကိုလည်းပြရက်ကနေခဲ့ရင်တော့အသံရက်ကခံရတဲ့အကြည်တက်ကဘောဓအကြည်သူသောတာအကြည်ပါနေတဲ့ကလကဘောဓဒန္တကကလကခွဲကြည့်ဖယ်ကုပထဝီအဘောဒီဇောဝါယောဟောနာကန္တာရတ္တဩဇာဇီဝိတဘောဓပဒရာဆိုပြီးဖယ်ကုရှိပါအကယ်၍နဲ့ဒီကြည့်တဲ့အမောတကုကို ဖန်ဆက်ပြီးတော့အတန်တခုအာယုံယူကြည့်လိုက်လို့အတန်ကဒီအကြည်ဒီသောတာအကြည်မဟုတ်တော့ဘူးကာယအကြည်ဖြစ်လေနော်ဒါဒီဓာတ်ခွင့်ကြီးပဲပြီးတော့ကာယအကြည်ဟုတ်မဟုတ်ကိုထပ်ပြီးဓာတ်ခွင့်ကြီးလည်းဆိုရင်တော့ဒီကြည်တဲ့အမောကိုဆက်ပြီးတော့နိစ္စယကလတ္တခုမှရှိတယ်ပထဝီသောဖို့ဒေဇောသောဖို့ဝါယောကိုအာယုံယူကြည့်လိုက်ရင်ဒီခွတ်တာဗဓာတ်တခုကဒီပထဝီဒေဇောဝါယောခေါ်တဲ့ခွတ်တာဗဓာတ
ไอ้กายญีบานนี่แหละกละก็ตักขึ้นละเองกายตะกะกละเสร็จกุไปนักข้องจ้ะတော့ปูนี่ละก็บาเลยไม่ดูละก็ฆานะตะกะกละดูละยกละ6မျိုးไปสิเนาะไอ้တော့ตุ๊จ้ะတော့ตุ๊อ่ะบาแยกขัดมะเลยลูกไม่ยินกันดาภิกขาระหะปุระปะตาดะลักษณะสุบิจิโลพ่นท่านเนาะกันดาภิกขาระหะအနံဂန္ဓာယုံရှိစုရိုက်ခတ်ခြင်းကထိုက်တဲ့တတိလေးပါးတို့ကိုကြည်လင်စေတဲ့သဘောဒီတော့နှာခေါင်းမှာတတိပါးဆက်လိုက်လို့အလုံးအမုံနေဖြစ်တဲ့အခါမှာကြည်တဲ့အမုံတစ်ခုကိုရွေးချက်လိုက်နိစ္စရကလတ်တစ်ခုမှဖြစ်စေသို့မဟုတ်ဝေးတဲ့ကလတ်တစ်ခုမှပဲဖြစ်စေပေါ့မိမိစွမ်းအားရှိတဲ့
ไอ้กะละตะคู่มาสิเนี่ยอนั่นก็นั่นอายุยุทุอนั่นก็ดีจีเนี่ยอจิตะก็ลาลาไปยักขะณีกันมั้ยทวนอนั่นเสื้อๆยักขะจึงกันแท้นี่แหละดีอจิตะก็ฆานะอจิฆานะอจิบานี่แหละกะละคลิกะฆานะตะตะกะกะละตะคว้ยตะพอดีอ่ะเสื้อกูเสียงจ้ะတော့ไม่ดูได้กะละกะเสียงว่าตะตะกะครับเนาะจังฆะกูไม่ดูรู้เว้ยทีละดีเสียงว่าตะตะกะกะละกู ဒါခွဲကြည့်ခြင်းလဲဆိုလို့ရှိရင်တော့ဆံပါဓာလေးပါဆက်လိုက်လို့ကလအမှုဖြစ်ကြည့်တဲ့အမှုတစ်ခုရွေးချက်လိုက်။နိဒယကလတခုမှရှိနေတဲ့ရသဒဂိုလံအာယုန်ယူကြည့်။သူအရသာလေးကဒီအကြည့်တက်ကိုလာပြီးရိုက်ခါခံမယ်ဆိုရင်တော့ရသဒယုံရှိရှိရိုက်ခါခြင်းကထိုက်နေတဲ့ဒီအကြည့်ကဇေဝအကြည့်ခေါ်တယ်။အကယ်၍များရသဒယုံကရှိရှိမရိုက်ခံရင်တော့ဒီအကြည့်ဒီပါအကြည့်ဖြစ်မလဲ။ကာယအကြည့်ဖြစ်လိမ
Dan kau jilai dole, maji ibu tu boleh ya, segu. Zinwa dah nak kelak kau, no? Zinwa, rada yang sih sih ya kacengan, cai do zinwa aji leh, segu mian sih do yoga hilu deng tapi. Kau macam orang kaya dah nak kelak, aji dah tak kuku aji dah, sudah bi. Nalung dole, nalung macam orang, madu raga ro, hari ada nak kelak. Kaya dah nak kelak, bawa dah nak kelak, jadi dah tak kelak, udah tak kelak, hari dah tak kelak, tinggal juga ro, bungsan lucu ro, no? Nalau ma, hari ngaku abian, nauta kelat kuga ro, hariya tadaga kelat. Hariya zraga, balelu mienu, manauda manauunya nanda amia ni de, abdi zaido ye, mienya tu boleh ni ada. Ida di hariya ko balelu siu manelu mienu. Di hariya waktu, tinggi ya, nalau aduan kura, leon di ne, thosa bi, daleba siu tak kura, dore. Toto, hari sele de, bayi ma, tapi di desa ni gak joro. Nalau ini hariya mahupau. Nalau adui mana ini ni dek dua. Hari dua mana hariya utuh jodoh la, mini la. Ia di dua ni, tiba ni ia. Dia yang la dua, degolong lebar ni dek lo teruk dia, no? Boleh abin mana ia kalau tu boleh desa abin la, lekamar. Peramat desa negara. Peramat dia tu mini, jadi agak jadi abjang suyu cuma dah masih jauh. Masih ada tu, kalau mah, kalau lembab ni dulu, kalau mah, mampir ni, no, tu tu, juga kerja mampir ni, ni ni, cekai, usaha ni tak kugur, ni ni tak cemuk, biru mampir. Betul tu, nalar engko, berisi alat guh mampir, dalih pasal, alat mampir, nalar engko kalau guh cium mampir, alat dalih pasal, alat mampir, mampir ni selalu sih, ni mah, nalar engko kalau ajita kan, nanyo sih ni, eh. Ajita dekuga, na ajita. Ensinga ro, buih mana ajit. Ederi garo, budi sejir, no? Sejir ni alam jira, hari ni gak jauh bibi. Na ajita dekuga ro, kaya ajita. Kaya ajita ni buih mana ajita, belok kuih mana lo, mien lo. Kaya ajita gak, kalau among ni ni lo. Wajen baca ma, di. Buih mana, domba mana ajita ya baca ma, lepas bibi ni. Mana aji cara tu ka, yang jujur kat dalam ni, cawbar. Cawbar agak ro, agak. Mama dah bawa nasi, wibat na bawa nasi je lo. Jadi awak agak ni dia, wibat yang jujur kat mesin lo, boleh lo, yang cawbar, jujur kat dalam ni cawbar. Oh gaya aji cara, jira bersih dia, dia jujur kat dalam ni cawbar, faham yo, mahu. Ayo di, boleh mana aji ko yang itu orang tak pernah macam itu, panji, na, toh di aji dia, si aji dia kli, panji le. Panji bila cengka ma. Di aji dah kau de, adi saya keliru di. Mana dah mana wujudnya dah lo kosong ni ready, adi saya dia di. Hari yang kau de, yuk lego, mido abis sih boni lego, mian nanti ya. Jadi apa ini? Adi aji awam sih de, kalau mung ni lego, pertama sekali. Dah kau aji. Adi mung ni lego, majibu. Hari yang dah lego, hari yang baru yuk lego mung ni lego, majibu. Dah kau ini, dah mung mah, petawi, abo. Tezo, Wayo, Wana, Ganda, Radha, Oza, Ziwida, Hariyatu, Sekushi. Majiwa. Ayo, Ziwida adhi gomyo garo yogi ga chuta nebi. Hariyaha belu nirlelu tupapao cheno. Adhi zaito ga di yoklingu mi chindira rago miyao kiya. Manaka bwemano ajida lo koso adhi. Bwemano ajida ne dakwa adhi zait alon di. Di hari awal tu yang lego, media bi pun boleh ni rezra itu mian ada di cerita cerita kecil. Cuma dia ingin kami yang ini kan,
ဒီသင်္ကမ္မန်ဒီဖာမြတ်စွာဘုရားထက်ခါထက်ခါရှင်တော့နောက်တော့သဘောပေါက်တယ်ဒီယုတ်ကလေးတွေကိုပြီးပြီးတော့ဒီအသေးစိတ်ကြီးရှင်းနေတယ်ဆိုတော့သူနားလည်သွားတယ်အဲ့တော့အသေးစိတ်တို့ရဲ့မိယအမိကံသဘောလေးကိုဟရိယခေါ်တယ်ဟရိယဘာနေတဲ့ကလကိုတက်ခွဲလိုက်တော့မကြည့်ဘူးသဘောတရားဆက်စုတရားဟောနေတဲ့တတိယတော့စမ်းပြီးတဲ့ဖြစ်ယူစားလေးတခုတော့ပြောလိုက်အောင်နော်ဦးဇင်းတို့ဒီကုက္ကလနှလုံးကိ
ဘုရားအမိမကအတိတ်တွေကဒီနှလုံးအိမ်မှာမိပြီးဖြစ်တယ်မိပြီးဖြစ်နေတဲ့အတွက်ကြောင့်နှလုံးကအစားထုတ်ဖို့တဲ့ပုံကိုယ်ဒီအသက်ရှင်နေတာဘယ်လိုသဘောပေါက်ကြလဲအတိတ်တွေဘာဖြစ်လို့ရှိနေရကြလဲစသဖြင့်ဒီလိုမိကနော်မိလိုက်တဲ့အချိန်ခါမှာနည်းနည်းလေးလောကဥပမာလေးနဲ့ကပ်ပြောရင်တော့ဘုသဘောပေါက်မယ်ထင်တယ်ဦးဇင်းတို့ကဒီကြောင့်မှဇေရီတော်လေးရှိ အဲ့ဒီဇာကဇေဒီဆိုတာကဘာကိုဇေဒီခေါ်လဲအဲ့ဒီဇေဒီတော့အဲ့အတွင်းမှာတည်ရှိနေတဲ့ဓာတ်တော်မွေတော်များကိုတည်းဇေဒီလို့ခေါ်ပါတယ်အဘောကပုံသဏ္ဍာန်ကအုတ်နဲ့ပြုတ်ပြီးမှန်မှန်ထားတဲ့ပုံသဏ္ဍာန်ကိုတော့ဇေဒီအိလို့အတိအကျခေါ်ပါတယ်ဇေဒီနဲ့ဇေဒီအိလီတခြားပြီဇေဒီဆိုတာကအထက်မှာရှိတဲ့ဓာတ်တော်မွေတော်ကိုဇေဒီခေါ်တယ်အဘောကတိဆောက်ထားတဲ့အုတ်ကို ဒီအိလို့ခေါ်တယ်အိဆိုတဲ့စကလုံးချုပ်ပြီးတော့အကုန်လုံးကိုခြုံပြီးတော့ဇေဒီဆိုပြီးဒီလိုခေါ်နေတာပဲအဲ့ဒီပုံစံအတိုင်းမျိုးဥဒ္ဒေတို့ဒီနှလုံးမှာအတိအကျဟရိယလို့ခေါ်တာကခုနကတွေးပဲအဲ့ဒီတွေးမှာတည်ရှိနေတော့သံပြီးစက်လိုက်မယ်ဆိုလို့ရှိရင်တွေးကိုဓာလေးပါစက်နေမယ်ဆိုရင်ကလအမှုန်နေအလုံးဖြစ်ဒီကလအမှုန်လေးတွေကိုတက်ခွဲလိုက်လို့ရှိရင် ဟရိယဒတကကလဘာဝဒတကကလသရိဇအထကကလဥဒိဇအထကကလဆိုပြီးတော့ယုတ်ကလအမျိုးစားချောင်းမျိုးယုတ်အမျိုးစား90နဲ့၄မျိုးရှိတယ်။အဲ့ဒီ90လေးမျိုးထဲမှာဟရိယဆိုတာဟရိယဝတ္ထုခေါ်ဟရိယယုတ်ကလေးပဲ။ယံနေတဲ့90သုံးမျိုးကသတံပါရဟရိယလို့ဒီလိုသုံးထားပါတယ်။သတံပါရဆိုတာကတော့ဒီဟရိယဝတ္ထုယုတ်ကလေးဖြစ်ပေါ်လာအောင်ဝိုင်းအောင်ကူညီပြီးတိဆောက်ပေးနေတဲ့အထယ်ဝတ္ထုဓာတ်တွေလို့ဒီလိုဆို
ဒီဆောက်ပေးထားသလိုဟရိယဝတ္ထုလေးဖြစ်ပေါ်လာရဲ့အတွက်ဝိယုံဒီဆောက်ပေးနေတယ်သဒ္ဒနာဘာရဟရိယယုတ်ကြီးဖြစ်ဟရိယအစ်စ်ကဟရိယဝတ္ထုယုတ်ကလေးတစ်ခုပဲရှိဒါဒီဟရိယဝတ္ထုယုတ်ကလည်းအထုသဖြင့်လွှဲမှတာဖြစ်ပြီးပြီးဖြစ်နေတော့ဒီနေ့နှလုံးကိုအစမ်းထုတ်ကူတယ်ပုဂ္ဂိုလ်များဘာလို့ကြလဲဒီဘွဲကိုလက်ပတ်နေတဲ့နှုတ်အတိုင်းခန္ဓာအင်းနဲ့ပဲလက်ပတ်အောင်
ဒီဘံဂရိယာစကရိယာတခုခုနဲ့တွဲဖို့လက်ပတ်အောင်ခဏခုနဲ့မှာပြန်နံတော့ဘူးလို့ပြီးတယ်လို့အဆိုရှိတယ်နော်အကဲရဲ့အဲ့တော့နှလုံးအိမ်ကြီးစေရီအိမ်နဲ့တူတဲ့နှလုံးအိမ်ကြီးပြောင်းလဲလိုက်ပြီမဲ့လို့အသက်ထိုးလာတဲ့အချိန်ခါမှာဒီနှလုံးအိမ်နဲ့ကိုဖြတ်သွားတဲ့တွဲကတော့သမုဒိသစ္စာနဲ့ကပြောရင်ပြောင်းလဲမှုရှိသလားမရှိဘူးဒါပဲအဓိကကဒါကြောင့်ခရိယဟောတုတွေမှာတာမိတော်ဖြစ်
ကျောင်းကတော့ကံနဲ့ဆက်သွင်းနေပါလေသူကံကဆက်လက်ပြီးအသက်ရှင်ဖို့ရန်အတွက်အထောက်ပံ့နေအကောင်နေသေးလို့ရှိရင်တော့ဒီလိုအသက်ထုတ်ကူပေးမယ်လို့လည်းသူကဖြတ်သွားနေဥပ္ပါမဖြတ်သွားနေရင်အဲ့ဒါရှင်နေဥပ္ပါမဒါကတော့သဘုဒ္ဓိဒေသနေဘက်ကပြောတာပါပရမတ္ထဒေသနေဘက်ကပြောရင်တော့ဦးဇေလို့ဒီဒွေးဆိုတာလေပရမတ္ထဒေသနေမှာမရှိဘူးဒွေးကိုတက်ခွဲလိုက်မယ်လို့ရှိရင်ယုတ်ကလားအမျိုးအစားအ
ကကလား
Bawa dah tegak gelak, sini tak tegak gelak, udah tak tegak gelak, hari tak tegak gelak, tu biro. Yoga amyosa, ngamyo yomyosa, lezat le. Taka yoyo daman duwe, di hariya hudu, duwe ma di sile, duwe ho. Hariya hudu, duwe ma di sile, duwe jaro. Hariya dah tegak gelak, telah ye. Ngamyo kipa. Hari ngamyo, ngamyo yoga, hariya hudu telah ye, chomyo kipa bi. Yoga amyosa, chomyo yomyosa, ngamyo ne, le. So, I'm going to leave you the Yodiadi. She beat on it, she beat on it. ဒီနေ့တဲ့အချိန်ခါမှာတခါတလေဒေသနာတို့ပတ်တည်ပေါ့ဒီနေရာမှာဖြစ်မဲ့ယောဂဒီနေရာမှာဖြစ်ဖက်ဟိုနေရာပြောင်းဖြစ်သွားတာတော့ဖြစ်ခြင်းဖြစ်မယ်နမူနာဆိုကြပါစို့အခုတရားဟောနေတဲ့ဘုန်းကြီးပေါ့ဒီနေရာမှာထိုင်နေတရားဟောပြီးတော့ဟိုနေရာသွားတယ်ဒီနေရာဖြစ်တဲ့ယောဂကဒီနေရာမှာဖြစ်တော့ပဲဟိုနေရာပြောင်းဖြစ်ပြီးဖြစ်သွားတာအဲ့ဒီပုံစံလိုပေါ့နှလုံးအိမ်မှာလည်းခုနကအစားထိုးအ
ဒီမှာတော့ဟရိယဝုဒုကရှိတယ်ဟရိယဝုဒုကိုမြည်ပြီးတော့ဒါမနောဒမနောဝိညာဏကခေါ်တဲ့အတိစိတ်တွေကမြည်ဖြစ်တယ်သို့တော့နည်းနည်းလေးဖတ်ရှင်ဒီနေရာလေးမှာနားရှင်းအောင်တော့ထပ်ပြောမယ်နော်ဗုဒ္ဓအဘိဓမ္မာ၄ပါးအတိစိတ်တွေဟရိယဝုဒုတစ်ခုမှသာမြည်ပြီးဖြစ်တယ်ဒီလိုတော့မဟုတ်ဘူးနော်မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်ကြားအကြည့်ကိုယ်အကြည့်ဟရိယဝုဒုပေါင်းနိုင်ရင် အတိစိတ်ကိုမှီးရခဲ့ရဝုထုယုတ်ဘယ်နှခုရှိလဲ၆ခုရှိတယ်မြတ်တိမှလည်းအတိစိတ်ဖြစ်တယ်၁၀ခုဝဉ္ဉ္ခေါ်တယ်နာအကြည်တတ်မှလည်းအတိစိတ်ဖြစ်တယ်သောတဝဉ္ဉ္ခေါ်တယ်နှခေါင်းအကြည်တတ်ကိုမှီးပြီးတော့လည်းအတိစိတ်ဖြစ်တယ်ကာယဝဉ္ဉ္ခေါ်တယ်လျှာအကြည်တတ်ကိုမှီးပြီးတော့လည်းအတိစိတ်ဖြစ်တယ်ဇီဝဝဉ္ဉ္ခေါ်တယ်ကိုယ်အကြည်တတ်ကိုလည်းမှီးပြီးတော့အတိစိတ်
ကျင့်ထိုင်နေတဲ့ဒါကတော့သဘောပေါက်တာနော်နှလုံးတစ်ခုထဲမှာလည်းအတိတ်ဖြစ်တယ်လို့တချို့ကနည်းနည်းလေးအထင်လွဲတယ်လို့ပြောတာပါကဲခရီးအဝတ်တို့ရောက်ကလည်းမိတွဲပြီးတော့အတိတ်ဖြစ်ကြပါတယ်အဲ့ဒီလိုဖြစ်နေတဲ့အချိန်ခါမှာဦးဇင်းတို့ခရီးအဝတ်တို့ရောက်တဲ့အတိတ်ကကံအစီအဝါမကုန်သေးလို့ဆက်ခါဆက်ခါဖြစ်နေမယ်နေရာပြောင်းနေလဲပြောင်းပါသေးပေါ့ခုနကနှလုံးအင်ကြီးကိုထုတ်လိုက်လို့
ແລະລົງບລောက်ອະສາທົ່ວກອງກອງອະເດຊິມມາມະຊິໄດ້ບໍ່ເນາະເກດຈະຄະຍາໂຫດທຸອຈອງນີ້ບູດຸດະອະຊິນະຕັ້ງມີລູກໍລະເບາະບໍ່ແມ່ນແດ່ຈິງຄັນຈະເດບຸດຸດະ 66 မောထုယောဂီပုဂ္ဂိုလ်တိသဗ္ဗနိဗ္ဗာန်ဤထို့အလုံးစုံသောယုတ်တရားတို့ကိုလည်းပဲရုပ်ပဏ္ဏလက္ခဏေနာဖောက်ပြန်တတ်တဲ့ရုပ်ပဏ္ဏလက္ခဏသဘောအဖြင့်ဤကတော့ကတ္တဝတဘောင်းဤသူ၍ဧတံရူပံတိဤကယုတ်တရားဟူ၍ပတ္တတိရှုဤယုတ်တရားလို့ဤကယုတ်တရားလို့သို့မဟုတ်ယုတ်တရားလို့ခြုံငုံရှုရမယ်အချိန်ခံလေးပဲနော်တဏှာတဏှာမှာယုတ်တရားကိုကရတိတက်ခွဲလိုက်ခြုံရှုလိုက်တက်ခွဲလိုက်ခြုံရှ
ြီးတော့
ရှုလို့အောင်မြင်မှုရတဲ့အချိန်ခါကျတော့မှသာမင်းမွေးခြင်းကျင့်တဲ့လက်သက်၄၀နှစ်ကိုတည်းကမှယုတ်ကြရပြီးကြောင်းပြီးတော့အဲ့ဒီ၄၀နှစ်ကိုတည်းကကိုခွဲနေတာကတော့အထူးသဖြင့်ကာယတော်ရအမြင်ရနေတဲ့ကိုဌာနကိုသရဝတိသည်ရာဂအဖြစ်များကြတယ်ရာဂအဖြစ်များတဲ့အတွက်ထိုကိုဟာလဲသရဝတိရာဂအဖြစ်များကကိုဟာလဲဘာလဲဆိုတော့သမုဒိသေသနဲ့ပရမတ္ထသေသနှစ်ခုရှိရပြီးတော့မြတ်စွာဘုရားကရာဂကိုချေချွ
ဒီတော့ဇာနကောထာတာအစုပုံနေညာနဲ့သင်လာလို့ရှိရင်ဒီတော့ဇာနကောထာတာကိုချုပ်ခွဲပါရွန်ရှာဆက်ဆက်ခွဲပရိကူလအနေနဲ့ရှုလဲဟာကကြောက်ခိုင်းတယ်။ကလောကပြောခဲ့တဲ့ဝနာကတိုင်းလန်းလိုက်လဲရတယ်။နောက်တနည်းအဖြစ်ဒုံညတဓာတ်နဲ့ဓကမထန်လန်းလိုက်လဲရတယ်။ဒုံညတဆိုတာကတော့ခုနကဒီလေးဇာနကောထာတာမှာဒါလေးပါဆက်လိုက်လို့ကလအမုံနေအလုံးစီလို့ကလဒီတက်ခွဲနိုင်ပြီဆိုရင်အဲ့ကလတက်ခွဲ
Machibu. Adaya, go by Oza, Rale, Machibu. Neza, Nia need it, do what Tenga need it, Dadra, Dida need it. I will bring Nama, Dama, Pogam, Jesimu, Machida, Tavawa, let Langida, Maduibu. Ne Adamale, Ginsay need it, Edward Dugo Dunadalo, Corre. Adaya, go by Oza, look, Koso Ada, Adania, Tavawa, and Ginsay need it, Edward Dunadalo, Corre. Near and Niza the Bo. Kangan and Dua the Bo. Didan and Nadara the Bo. Mahoma Mabia Zida, Awi Nama, Dama, the Bo, Dida Bodima, Gizan, you get a dojon, eh? Lunyada, look for it. Diva Venicella, Lunya, no? Add in Lunyada, the Bogo, Yinle. I got quite a bit, no? Oh, nothing then, you do. Young Yamima, Bogo, that the Watura. Mashivala, she got Yodia as a woman. โยดีอะสุบงนี้ที่ปิยเปญนี้ได้อนิจจตยตัมมันเนี่ยพิจิตรพิจิตรอนิจจกันเนี่ยได้ทุกข์ตยตัมมันเนี่ยไม่เปลี่ยนสิแบบอัญญ์แค่อไกมาเนี่ยตาราอัพพิจิตรได้อัตตะไม่เข้าได้อนัตตะเนี่ยที่ตามันบะล่ะดีคํามันยังไม่สิอเมนเล่นไปเล่นตัวได้อัตตะอัญญ์คํามาบะสิล่ะเลยอะกะตเวตตะตัมมันนี่ได้อะกะนี่กว่าจะตัว เวดตัมมณีเนี่ยราคะตัจจะเยมาดิตรงเนี่ยตั้งกรรมฐานลั้นเพียงกันดูว่ายีอจีซงอัจฉะอัจฉะตะคู่อัจฉะเนี่ยภาวนิบาระไอ้เรากูที่เนี่ยมาตรงเนี่ยได้เนเรกูรอมกูรอมไปสุดแล้วที่สามีก็มีอย่างที่พี่ยีขาดจ้ะอัตตาเนี่ยมาเว้นพี่เนเรอบังก็อุซาเปปิจาริบาสะละกะละหมองนี่อารมณ์ขึ้นมั้ยบาเฟรดิอัตตาเนี่ยเว้นเนี่ยอบังก็อุซาเปปิจาริบาสะละอัตตามาลุเนเรอเปญไปสามีอบังนี่มากายะปะตาระขอได้กายะอจีตะ ไม่ใช่เลยอันด้วยเจ้ากายอดีตจะชี้ในเด็กอดัตอดีตเป็นกูอุตส่าห์เป็นบีใช่ไหมทั้งนี้ว่าเสร็จแล้วก็ละอภินิอารมณ์เพียงเป็นจักรพรรดิเจ้าก็ละอเมียวซาอายะก็กายดัตกะก็ละบาวดัตกะก็ละสุริยะอัจฉะก็ละอุริยะอัจฉะก็ละหารดะอัจฉะก็ละโสภีก็ละอเมียวซังก็มีอยู่อเมียวซังลิสต์ลิสต์ทั้งนี้มาช่วยเด็กบางส่วนลูกมวยเงินเสร็จแล้วเด็กตัวยี่ลิสต์นั่งกอดตาดิสบีชูบีโอเชื่อทั้งนั้นสนิทใจไม่รู้เนาะ ชาวด้านนั้นเลือกในกฎระดับยุคอดีตแต่ค่อยปีนี้สโลชินอ่ะช่วยยกอิทธิรักของก็ยุคดูดีกว่าที่เส้นเดียบิชัวบาร์เร่ผู้บังคับใช้ได้ยุคดีชัวร์ไหมเส้นทางกลางก็ชี้ซีทราบิจังก็มีอำนาจมาถ้าเราก็ชาวด้านนี้จีนี่ก็เลิกการจับบาร์เนาะที่เราดีเส้นทางยุคดูดีกว่าชัวร์ไหมสโลชินนโมนาเด็กคนเราเจอเนาะผมเองมันเอาจีนเลยก็ที่เจอเลยแล้วยุคเลือกช่างกุ้ยเลยท่านเลยพิโลกีกุ้ยเจนเนสท่านเจนเนสสิ่งเดียวเส้นทางกลางดินงาสอบเชิดตัวเราก็มีอ
The mother of the body as she could, but we are about this over your one another, rather, also to be the body as she could see. Quere a moya, sunny, a moya lit the good telegraph, Gaya Winya Corre, the moya lit the good telegraph, Gogu Gaya Winya did no other galado corre. Yoyo Shiku got no data galac corre. I Gaya Winya did no gagalac corre. ဒီတော့ဒီကောင်းဉာဏ်ဒီနောကကလတ္တကကိုယ်လိုဆန်းလို့အချိုးကြတဲ့အသင်ပြေလို့ဆိုရင်ဘောဘရလဟုတာနုညာနဲ့မုဒုတာကံအမှုနဲ့ခံရတဲ့ကမညာတာပါတယ်။
အဲ့ဒါရှင်ထဲမှာလုံးတာမုဒ္ဒံကမညတာထဲရောဆက်တဲ့ကိုယ်ထဲမှာလုံးတာမုဒ္ဒံကမညတာထဲရင်ဆက်နေစတဲ့ဒီလိုကလကလေးတွေပွားရရုပ်အတူလေးတွေပါရောနှောင်းသိသိရအဲ့ဒီနေ့စနေအတိုင်းပေါ့စိရိသာကလမှာရှိသလိုညာနေတဲ့ဥရိသာကလဟရဇကလတို့မှာလည်းရုပ်အတူတွေရောနှောင်းပြီးလိုက်ရှုပါပါတယ်ရှုပြီးတော့မှရုပ်အလုံးကိုထောက်ထားနိုင်လက်စနဲ့ကောတာတော်မှာရှိတဲ့ကလတွေတက်ခွဲပြီးကလတဲ့ကလတိုင်း
ဒီတော့ယုတ်ဉာဏ်တွေကိုဆက်လက်ပြီးသိသိကျင့်တယ်ဆိုလို့ရှိရင်တော့ Mimika Tamata Yaniga Gu Anabana Tamata Yaniga Langa Wibana Gukume Boko Sinit and Gaudongara Zan and Yadigan is that Shuyin who count. I don't Zan and Yadi Fale Mimika Gu Anabana Zango and Chikantare at the Anabana Batamezangu Jamwezakiba. Yawenzabi at Chinkajaroma Zayangadi Gujambi Sinji Batamezama Zayangaga We De Wizara, Pidi, Dukha, Igagata, Sanga Banabasile, Nava. That is Sangangama Gopian Singilade, Chinkama Yogi Droganga, Paluam. Paluam is at Longan Gwengo, Neneli, Sabine Adija, Joma, Pokom, no? We don't even attack at a Julia Resamen at Nianese, Sabay, Choya, Chausen, Zoma, Pobia Tavar, no? Daisy Widodi, the Khan. Take it with the dinner, Pison loaded Yogi Drogon Paluamle. Then Zamba did come in at the Mata Yani Gena Dawa. To be the one you are the Nana Yirana. What did the Ruba Ruba was the Razanana? Ruba Ruba was the Rizanana in Yadra Dahutaya. We did Gadini Zanigani Danam Yoda Zadama. Lakana Radadi was in a brigade of her. ดันโดดิติวิโดดิญาณอเมงโกลัมปาติติวกามินาภิสงสิโลติตมทยานิเกนะตมทยานิกะปกโกติตาวะเจวสวานิวะติญญานะติญญายรณะนิวะติญญานะติญญายรณะสังโฆทุปิตวะทะฤวะเตตารูปารูปาวัสสริสานานะจึงจันตอยุภาวสระสังอรูปวสระสันโตจึงอิญญาตระโดตมโยมโยโตสัมภะอุทายาทะฤวะวิเดกาตินิสานิงานิวิเดอสัจฉิระสังหาโตโกละกอง ดันนัมโยนดาสะธัมมะโตสันติยะนิสินิเตสิสิริติตัมโยติยะสุโตโกละกอลักขณาระตาดิวะเตนะลักขณาระลาสะติโตอิอสวนอาภิเวลักขณาระตาปิสุปะทังปะทันทันอิอสวนอาภิปริเกตาปัญญาภิปัญชะอยู่อัยวาติสิอัยอิทีโลพ่นทาทีโลสังฆังกัปปะตะตะชุระหุติละมะหุโตสังฆังกันนิเตชินต้วนนิเตสิสิริติตัมโยติยะนิโกละลั่นภิชุระ ชูได้อไปมาเบ้บงเบ้บั้นเบ้นี่ละอาภิชูอ่ะมั้ยละกณะราตะปิสุปะทังปะทังอาภิชูบะเตสีบาลุดิโลญญ์จาทาบาเนาะทีละดิญญ์จาเนี่ยดิก็เบลุปกโกริอะตั่วอะทุตะภิญญ์จาเลยตะชุกก็ดิญญ์มาเนเนเลกัดเดปกโกเนี่ยฉิ่ดะบาเลถ้าโกรอเนเนเลกัดชิ้นไปโกรอโดเล่มเทนน่ะตรุกก็เลยคัดถ้าก็ตะคาลันเนี่ยตันติอมาจีร ตะคาลันเนี่ยရှင်ตานิบุรุษราโตตะคาลันเนี่ยရှင်มามกลันโตถ้าโกก็ตัวเนี่ยจุโทนตรุณะกุเนี่ยอศีตันญ์บลาวกวาชะเรซราโกรอไม่จริงเนาะแล้วเนี่ยดิลักษณะราตะปิสุปะระปะระทันอะภิยุคตินานิดิโลไล่เต็งจีนิโลชิชินตานิบุรุษราโตอะมาตะบุตตะคาระซ้องตอมะซ้องติบุตอดะกาผิดตัวเลยเป็นน่ะเลิกมั้ยเนาะตรุณะกะชินตานิบุรุษราเป็นน่ะจุโทปะนี่โลชินตานิบุรุษราก็ฮ้อได้กาถาลีฟ้าได้ชินอัตติมะทีธรรมจานะได้กาถาก็ ยีระมะเหตุปะภาวะเตตังเหตุงตัฏฐะกะโตอาหะเตตินสะยอนิโรโตอิยวาทิมหาตมโนอธิคาระลิจายะยะไล่ได้เพียงคําว่าชินตานิพุทธะก็เบยเพียงคําว่าตัฏฐะปันตีตัวเลยยีระมะเหตุปะภาวะเตตังเหตุงตัฏฐะกะโตอาหะอาหะละยอกก็ตัฏฐะปันตีตัวเลยแกกุปริตะนี่ณท่องจีละยีระมะเหตุปะภาวะเตตังเหตุงตัฏฐะกะโตอาหะผิดบละตัฏฐะ มะเพ่ชินตานิพุทธะเนี่ยตัวปะคงนี้ชินได้โหลผิดป่ะมะฮะกูอ่ะยีระมะสุดะบาเลยน้ําเลยน้ํา
Bafango, Madivir and Pongo. Homaga, Yeramalo Dolitana, Yeramaha, Bari Bari Sadagono, Quajasa Dinibi. I don't Nyanga, Madura, Poconian do I see like a Pibamla, Majibu Gaja, Dinia Mabogo, Linuro, Quaran Santa for Lure. Only the new Bogo, we busy, the new Bogo, Nea Bogo, but Abrama Bogo, so we don't Bogo Limu, yes, we have Bogla Vina, Baridoma, what have I? No? Only the new Bogo got a general Borodo, oh, Jim Bahia, Darusi, Jara, Diddy, Dita, Madame, Judan, Winnebo, no? A little Bogori, a ginger given at all, Ego, Jana, ya, young head, Judan, women, Bogo, Yogoro, Ogoli, the new Bogo, Corre. We visit in New Bogo Vara, the Mesa Jarolo, Nada Lakana Dandolo, Kajajeli, a Jenja Vidia, did not go. Hojab Jadare, a Kama, Todiago, Nayama, Jordan, women, Bogo, Muguro. We visit in New Bogo, Lukovare. Near Bogo's Ragaro. They are Nayona Majunan. Navida Diadego, Santa, Mada. They said, they just need a jack, Jim, Jordan, women, Bogo, Mugo, near Bogo, Corre. But I am a Bogo Gara, the woman belonging to the Mephoni Bandom, Yam, Barbie Music of Kinney. No? Not in your Bogo Mugo, but I am a Bogo Core. Any Bogo Lim Yogo, Jalim Unit, Nanza Bido, Prince of Tare. Yevoma Bonibi Nana Moda Lenyolo Neon Yi Tilly, Poymet, Jam Yu at the music, Roma Jabo. No? Neon Yi Gom Yonit, Roma Jaga. Neon Yisura, Neon Yi Dagli, Bazali Dana Dugat. Boylan Janet. Ogadi, Dinu Bogune, Dure Ogadi, Dinu Boguga, this Alivan and Santa, the end, did not a young Yi Persian village and a Dugat, Judan women, Pasilula. Achinari Boga Gromia Gibo, no? တဲ့င်းဟိုအနောဘာတတိမြတ်စွာဘုရားသာသနာတော်ကနေစပြီးတော့ဥဒိနဘောရမမြတ်စွာဘုရားသာသနာတော်အတိပဲဆိုကြတယ်။တဲ့င်းချင်းနဲ့ကဘာတဲ့င်းပါရမီဖြစ်လာတယ်နော်။ဖြည့်စည်းဖို့လာတဲ့ပါရမီတွေကအဲ့ကတော့ဗောဓိညာအတွက်ရည်ရွယ်တောင့်တပြီးတော့တဲ့င်းနဲ့ကဘာတဲ့င်းပါရမီဖြစ်ထားတဲ့ပုဂ္ဂိုလ်။သောပုဂ္ဂိုလ်ရဲ့ဉာဏ်နဲ့မိရောကသွားတိုင်းတားလိုက်လို့တော့မဖြစ်နိုင်ဘူးနော်။ ဘာမင်းညာနေတယ်မှာသူတို့ကအထူးသဖြင့်ဝိပဿနာဘိုင်းဆိုလို့ရှိရင်တော့မင်္ဂရုပ္ပကညံဘိုင်းလောက်အထိရှုပါသုံးတာခဲ့ဘူးတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်။အရှင်ဘာကြီးကဒါလို့ရှိမထေကိုကြည့်လိုက်ရင်ဘုဒ္ဓမောရဒမြတ်စွာဘုရားသာသနာတော်ကနေပြီးတော့ဦးဇင်းတော်ဂေါရမမြတ်စွာဘုရားသာသနာတော်အထိကဘာတသိန်းချီပြီးပါရမီဖြည့်ထားတဲ့ပုဂ္ဂိုလ်သူဖြစ်ပါတယ်။အနိက္ခာဆုံးကတ္တဗာမြတ
ဒီဘာရဲနောက်ဆုံးမာနနာနောက်ပိုင်းရောက်လာလို့မာနနာနောက်ပိုင်းမှာနေထိုင်ကြတဲ့ပုဂ္ဂိုလ်ဒီအပေါ်မှာနဲ့အာရဟုန်ကျင်းနှုန်းမဖြစ်တဲ့အတွက်တောင်းဝေကရရပြီးတော့တောင်းထိတ်ကြပြီးတော့တရားအထုတ်တယ်မထေချောက်ပါရမှာသူလက်ပါတယ်အသက်ဆုံးပြီးတရားအထုတ်ခဲ့နော်ညနေစဉ်းစားကြည့်စမ်းလူတို့တန်တန်းကအနှစ်2000နဲ့အနှစ်2000မှာပွင့်ထုံးနေတဲ့ဘုရားရှင်ရဲ့သာသနာတော်အတွင်းကိုအနှစ်2000တိုင